ကိုယ့်ရဲ့အကြောင်းကိုလေကိုကဘာစကားမှမပြောသေးခင်လူတွေကသတိထားမိတာရှိတယ်အဲ့ဒါကဘာနဲ့လဲဆိုတော့ကိုယ့်ရဲ့ vibe နဲ့ပေါ့နော်သူကလေ vibe ကိုဘယ်လိုခွဲခြားလဲဆိုတော့တစ်ခါလေကြာရင်ကိုကအများတိုင်း hyper active ပြီးဖြစ်နေကြမလို့ဘူးအများတိုင်း expensive clothes တွေဝတ်ထားကြမလို့ဘူးဒီအများတိုင်းဒီအခန်းထဲမှာ loudest person မဖြစ်ရင်တော့မှပဲလူတွေကကိုယ့်ရဲ့ vibe ကိုသတိထားမိရပေါ့နော်ကိုယ့်ရဲ့ vibe ကိုလူတွေကဘယ်လိုသတိထားမိလဲဆိုရင်ကိုယ့်ကို treat လုပ်တဲ့ပုံစံပြီးတော့ကိုကတခြားလူကိုဘယ်လိုမျိုး treat လုပ်လဲဆိုတဲ့ပုံစံပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့ vibe ကိုလူတွေကသတိထားမိတယ်။ဒါလေးကြာရင်ကျမတို့ကအများတိုင်းစကားတွေအများကြီးငါပါလဲဆိုတာကိုပြောနေကြမလို့ပဲနဲ့ကိုကဒီ fake confidence တွေလည်းလုပ်เสียမလို့ပဲနဲ့ကိုလူတွေကကိုယ်အလိုလို feel လို့ရတယ်ပေါ့နော်ကိုဘယ်လိုလူဖြစ်လဲဆိုတာကိုအလိုလိုခံစားသိရှိနိုင်တယ်အဲ့ဒါဘယ်ကနေသိလဲဆိုရင်ကိုယ့်ရဲ့ vibe ကနေသိတာကျမတို့ဒီတချို့ကိုကြည့်မယ်ဆိုရင်တချို့ကကြတော့လုံးဝအခန်းဖြစ်တဲ့ energy နဲ့သူကအများနဲ့တီတီငင်ငယ်အေးအေးဆေးဆေးရှိတယ်တချို့တွေကကြတော့လဲသူ့တွေ့လိုက်တယ်နဲ့အများactive ဖြစ်နေတဲ့ဒီhappy ဖြစ်နေတဲ့ energy လေးရတယ်ပေါ့နော်ဒါကတချို့လူတွေရှိတယ်ပြီးတော့တချို့လူတွေကြတော့လဲအများနဲ့မှိုင်းတွေးနေတာရှိတယ်အဲ့လို energy နဲ့လူတွေလည်းရှိတယ်ကျမတို့ပတ်ဝန်းကျင်မှာမှုတွေမတူ energy တွေမတူဘဲနဲ့လူတွေကလေစကားပြောကြတာမလို့ဘူးပြတာကိုယ်မြင်လိုက်တာနဲ့ကိုကဘယ်လိုလူလဲဆိုတာကိုလေ define လုပ်လို့ရတဲ့ဒီ vibe လေးသူတို့မှရပြီးကြပဲအဲ့တော့ကိုကလူတွေအရှိမလေး hand sound လေးလဲ okay ငါကတော့ဒီလို type ဖြစ်တယ်ကိုကထားလိုက်ပါတော့ကိုကအေးစစ်စစ်နေတဲ့လူတွေမဲ့ဒီလူစားရဲသွားရင်ကိုကို hyper ဖြစ်တယ်လို့အထင်ခံရခြင်းတော့လေကိုကအရင်ကြီးမှုတွေတွင်းပြီးတော့လုပ်နေဒါ hand sound လာဆိုတော့ခဏပဲကိုကအများကြီးကိုပုံစံကနေလွဲပြီးတော့အကြာကြီးမနေနိုင်ဘူးအဲ့ဒါကိုလည်းလူတွေကခံစားသိရှိရဲတဲ့အဲ့တော့ကျမတို့တစ်ခုသတိထားမှာကအများရမဲ့ be authentic ပေါ့နော်ကိုပုံစံအတိုင်းပဲကိုနေအဲ့တော့ကြောင့်မှကိုနဲ့ vibe တူတယ်သတိထားမိတာတော့လူတွေကလေကိုနဲ့ vibe တူတဲ့လူပဲကိုလာဆိုရတူထိုင်အောင်မှလေဒီလူနဲ့ဒီလူနဲ့ vibe တူလို့ဆိုတူထိုင်ပြသွားရောစကားတွေဒီပြောချာ topic တွေများလာတာပေါ့နော်အဲ့တော့ကျမတို့ vibe မတူတဲ့လူနဲ့ကရေရှည်မှာနေဖို့ကတော့မလွယ်ဘူး vibe တူတဲ့လူတွေတူရလေးစုပါကြတာပေါ့နော်အဲ့တော့ပြောချင်တာကကျမတို့ကကိုယ့်ရဲ့ type ကိုချိန်ပြီးတော့နေကြနေစရာမလိုဘူးကိုကအေးစစ်စစ်နေတတ်တဲ့ပုံစံဆိုရင်အေးစစ်စစ်လည်းနေကိုက okay ပျော်တတ်တယ်အများနဲ့ enjoy လုပ်တတ်တယ်ဆိုရင်အဲ့ဒီ type ပုံစံအတိုင်းပဲနေကိုနဲ့အမြင်တူတဲ့လူတွေကိုသဘောကျတဲ့လူတွေကိုလက်ခံတဲ့လူတွေဆိုတာလည်းအများနဲ့ရှိပြီးတာပဲကျမတို့အများနဲ့ခံဆောင်ကြမလို့ပေါ့နော်ဘဝကြီးမှာလေဘဝကြီးက very short အဲ့တော့တော်လေးနေပါကိုယ် type အတိုင်းပဲနေပါဒါကတော့ဒီနေ့အတွက် topic လေးပါကျေးဇူးတင်ပါတယ်